မင်္ဂလာပါရှင်ဇူလိုင်လ22ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မရွှေရည်ဒီပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ဂျိုးတိမ်မုံကြီးရဲ့ခါမှာတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောမြောက်ပိုင်းမှာတိမ်ထူးရနေပြီးတော့ကျန်မင်္ဂလာပင်လယ်ရောမှာတိမ်အသင်းတင့်ဖြစ်ထွန်းနေအောင်တွေ့ရပါတယ်မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အသင်းတင့်ရနေတိမ်ထူးရနေပါတယ်ကျန်ဒေသတွေမှာတိမ်အသင်းတင့်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်လေတိုက်ခတ်နိုင်မှုခမန်းချက်တွေကတော့ရခိုင်ကန်ယိုရန်မြို့ဝကျွန်းမကန်ယိုရန်မုံနဲ့တနင်္လာရီကန်ယိုရန်တစ်လျှောက်မှာလေတိုက်နှုန်းနေရာတနင်္လာရီကို18မိုင်ကနေမိုင်20နှုန်းတိုက်ခတ်နိုင်ပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်တွေနေနေကတော့စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်၊ဖအံနဲ့တဝယ်စတဲ့တောင်ပိုင်းဒေသအလုံးကြီးပါမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။မကွေးမှာနေရာကျကျကျန်းနေတဲ့အိမ်မှာနေရာအနှံ့ပြားနေနေရာဆိတ်ဆိတ်မိုးရွာတော့နိုင်ပါရဲ့ရှင်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခမန်းချက်တွေကတော့ဟာခါ၊မုံရွာ၊မြကြီးနာ၊မန္တလေး၊လာရှိုး၊တောင်ကြီး၊ဟဲဟိုးနဲ့လွိုက်ကော်စားတဲ့မြောက်ပိုင်းဒေသအလုံးကြီးပေါ့မှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်မန်းလေးနဲ့မြကြီးနာမြို့တွေမှာနေရာကျကျကျန်းနေတဲ့အိမ်မှာနေရာအနှံ့ပြားနေနေရာဆိတ်ဆိတ်မိုးရွာတော့နိုင်တယ်လို့ခမန်းထားပါရဲ့ရှင်မိုးရေချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းနဲ့ကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းမှာ80မီလီမီတာကနေ100မီလီမီတာလောက်ထိရွာသွန်းနိုင်တယ်လို့ခမန်းထားပါရရှင်။နေဘူးချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်ချင်းပြည်နယ်မန်လီတိုင်းမကွေတိုင်းရှမ်းပြည်နယ်ဒေသတွေမှာ30ဒီဂရီစင်တီဂရိတ်ကနေ36ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကျန်ဒေသတွေမှာ23ဒီဂရီစင်တီဂရိတ်ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မြမပင်လယ်ပြင်ခမန်းချက်ကတော့မြမကန်ယုံရန်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအသင့်တဲရနေလှိုင်းကြီးနိုင်ပါတယ်။လှိုင်းအမြင့်နေရတော့4ဗီယာနေ10ဗီလောက်ထိမြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။မန္တလေးမြို့နယ်ညီတော်ငါးရက်စာခမန်းချက်ကတော့လာမယ့်ငါးရက်လုံးမန္တလေးမှာမိုးရွာဖို့အလားအလာရှိနေပါတယ်အမြင့်ဆုံးမိုးချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ရန်ကုန်မြို့နယ်ညီတော်ခမန်းချက်ကလည်းလာမယ့်ငါးရက်လုံးမှာရန်ကုန်မှာမိုးရွာဖို့အလားအလာရှိနေပါတယ်အမြင့်ဆုံးမိုးချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းနဲ့ညီတော်ခမန်းချက်ကလည်းလာမယ့်ငါးရက်လုံးနေပြောင်းမှာမိုးရွာဖို့အလားအလာရှိနေပါတယ်အမြင့်ဆုံးမိုးချိန်ကတော့28ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိရဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။